သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရာ1385ခုနှစ်ပြာဒုလဇန်3ရက်နေ့ခရစ်နှစ်2014ဇန်နဝါရီလ3ရက်နေ့တောက်ကြံနေ့ည9နာရီခွဲအချိန်တွင်ရန်ကုန်တိုင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တိရိမင်္ဂလာလန်ကံမြင့်ကျောင်းတိုက်ဓမ္မယုံကြည်အတွင်းဝယ်ကွယ်လွန်သူသားအင်ဂျင်နီယာဦးမျိုးညွန့်အားရည်ဆွေး၍မိခင်ကြီးဒေါ်ခင်တန်းဇနီးဒေါ်လာခင်တမိမတ်နှင့်ဥရွှေနေသားမောင်ကောင်းမြတ်ကျော်မိသားစုရွှေနှင်းစီလန်းမယန်းကုန်းမှဒီကနေ့ပေးလူတဲ့တရားအလူခန္ဓာမှာနောက်ဆုံးရက်ဖြစ်သည့်အတွက်ကြောင့်အလုတ်ပေးတရားအပိုင်း30ကိုဒီနေ့ဟောကြားနာကြရအောင်တရားမဟောသေးမီတရားမနာသေးမီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာရှင်တော်မြတ်ဘုရားကိုလက်အုပ်ချီးမူကရှင်ခိုးကြရအောင်နမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တသဂဝါသောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာဓုသာဓုသာဓုဒီနေ့ဆိုရင်ဘယ်နေ့ရရှိပါပြီလဲဆယ်ရဲဆိုတဲ့ခရီးမှာတို့ကဒီဆယ်ရဲတာခရီးမှာသီလသမာဓိပညာသိက္ခာ၃ရဲ့အချက်မြတ်တရားတွေကိုဆယ်ရဲတာတို့စုမိဆောင်မိဖြစ်သွားပြီလို့ပြောလို့မရဘူးလားနော်ဒီလောက်ဆယ်ရဲတာခရီးမှာတို့ကြိုးစားအားထုတ်ခဲ့တဲ့ဒီစွမ်းရည်တွေဒီတဖြည်းဖြည်းတူးပွားလာအောင်လေ့ကျင့်ဖို့လိုတယ်အခုရရှိပိုင်ဆိုင်ထားတာကိုအထင်မသေးပါနဲ့မိမိစေရတကာလအတွင်းစုဆောင်းထားတဲ့သီလသမာဓိပညာဆိုတာမြတ်စွာဘုရားသာသနာရှိမှဒီပညာရတွေကိုတို့ကရယူပိုင်ဆိုင်နိုင်တယ်သာသနာပများရောက်နေရင်ဒီပညာရတွေတို့ရဖို့မလွယ်လာပါဘူးသောသာသနာနဲ့ကြုံတုံးကိုကလည်းပဲလူဖြစ်တုံးအသိဉာဏ်ရှိတဲ့လူဖြစ်တုံးဗုဒ္ဓဘာသာလည်းဖြစ်တုံးအခွင့်အရေးလေးရတုံးပေါ့လေဗုဒ္ဓဘာသာဖြစ်နေပြီးတော့မှဒီကိုမရောက်တဲ့ပုံကိုယ်တွေအများကြီးရှိတယ်မဟုတ်လားတရားစခန်းတွေရှိနေတယ်တရားပြပေးတဲ့ပုံကိုယ်တွေရှိနေပေမဲ့လို့မရောက်ကြတဲ့ပုံကိုယ်တွေမြောက်များစွာရှိပါလေကိုကအင်မတန်ကံကောင်းလို့သာဒီအခွင့်အရေးကိုရလိုက်တာပဲလို့ဒီလိုသဘောပေါက်ပြီးတော့ကုသင်ပေးလိုက်တဲ့ပညာရည်တွေကိုဒီမှာပဲချံမထားခဲ့ပါနဲ့ကံမြင့်ကျောင်းတိုင်းမှာဆေရတကာလပတ်လုံးဝိပဿနာအလုပ်ပြီးတရားများနာကြားပြီးတော့ထိုက်သင့်သလောက်အားထုတ်တယ်ဒီနေ့ဆိုရင်ပြီးပြီဆိုတော့တရားအားထုတ်တာပြီးလို့ရပါမလားမရပါဘူးဒီမှာဆေရပြီးသွားပြီမယ်လို့ကိုကဆက်ပြီးတော့မှအလုပ်လုပ်ပါဒီကအရှိန်ကိုအိမ်အထိယူသွားဖို့လိုတယ်နော်ဒီမှာသင်ပေးလိုက်တဲ့ပညာရတ္တိဘဝတည်းရောက်အောင်ခေါ်သွားရမယ်ဘဝနဲ့တရားကိုတစ်ထပ်သေးကြအောင်တို့ကထားဖို့လိုလားမလိုလားဘာကိုတစ်ထပ်သေးကြအောင်ထားမလဲဘဝနဲ့တရားကိုတစ်ထပ်သေးကြအောင်ထားဖို့လိုပါဘူးဘဝနဲ့တရားနဲ့ဘဝကိုတီးခြားခွဲမထားရနော်တို့အိမ်မာနေတော့အိမ်ကပုံကိုယ်တွေကမအေးချမ်းဘူးဘာကြောင့်လို့မအေးချမ်းတာလဲဆိုရင်ဘဝထဲမှာတရားမရှိဘူးဘဝထဲမှာတရားမရှိဘူးဥပမာဆိုပါတော့ဗာနဲ့အလားတန်တူလဲဆိုလို့ရှင်အိမ်မာဘုရားရှင်ခိုးတဲ့အခါမှာဘုရားကျောင်းဆောင်ရှိကိုထိုင်ပြီးတော့ကိုရတဲ့ဘုရားစာလေးတွေပူဇော်တယ်ပူဇော်လဲပြီးရောရှင်ဖျားလဲအရှင်ဖျားနေရှင်ဖျားနေတပည့်တော်တို့လဲကိုယ့်အကူလှုပ်ရှားရှိတာလှုပ်တော့မယ်ဆိုတော့ဒီဖျားကရင်ထဲရောက်သလားမ
Kayane le the chazi pshenide. Tayane le the chazi pshenide. Tangane le the chazi pshenide. No? Titiari di Mimi Bohane to set a set a shibulu lamalula. Bohane tia. Tayane bohadi. Papsheni amle. The set a set a pshe on. Lotabu luvari. Mimi Bawaye Apien Bema Diago Tame Solution or Ditiaha Mimi Go Gonzo Achieve a Jesu Pugo Yan Apshenango. No? Mimi Bawaye Apien Bema Diago Tara Nyan Buddha Badadia. Hola? Shita Lari Swing. Sakam Bibi He So Lulu Chucho Twali Jarabe. Kung no Yitama. Sayata Ato Kere, Dilatamari Pinyari, Utage Jare, Nya Apshin. No? Dima Kamye Malavido Sayata Kalapalo, Do Ato Kere, D. Shin Ua Lidi, Kuyasumi Samu Pshitare, Kudu Kamu Lidi, Yo Matwasia, Dulabu Loame. No? Yiji Daga, Leshi Kudu Ani, Yo Matwasine. No, Leshi Kudu Ani Biro. Yo Matwasi net two Malayan than Nivasi. She needed Kudu Yo Makambo, Lula Malula. Mingla Doma Pomono Amiran Sumpo needed Nisimbo, no? Sumpo needed Kendra Pu Tejo Longanga Takarga Maria Sumpo de Nisim. นิสินปูတော့တခါတလေကျန်သူတို့အိမ်မှာဆွန့်ချက်မဲ့ပုဂ္ဂိုလ်မရှိတဲ့အခက်အခဲတွေရှိတယ်ပေါ့လေအနိစင်ပူရတဲ့အလို့ဆိုတော့မလွယ်ကူဘူးပေါ့နော်မလွယ်ကူသည့်အခါကျတော့တခါတလေကျတော့သူတို့ကအဲ့လိုအခက်အခဲရှိတဲ့အကြောင်းလေးတွေပြောတယ်အဲ့ဒါဘုံဘုံကပြောလိုက်တယ်ဘယ်လိုမှတော့မဟုတ်ဘူးဒီဆွန့်ကိုဟိုအမြဲတမ်းပို့စီခြင်းလို့လည်းပဲမဟုတ်ဘူးသို့တော်လည်းပဲ นิสินซ้นเวกูไม่เป็ดอองคือใส่ป่าตะกายีญาติญาติโตပြောอ่ะนะพอตรุอกูกูชื่อนี่แหละกูตัวย่อมะคันมาเนี่ยไม่ตู้ยินนี่บาสิเนาะกูชื่อนี่แหละกูตัวก็ย่อมะคันเนี่ยไม่ตู้ยินนี่บาสิไม่ย่อทวาสิอย่างเอาล่ะครับทุกอ่ะกูตัวเนี่ยตะเพียๆบาผิดเลย ไปป้องส่งอ่ะย่อနေတဲ့ခစ်ကြီးဖြစ်နေเนาะไปป้องส่งอ่ะย่อနေတယ်กูอ่ะแล้วပဲกูพุ่งเนี่ยตรีไม่ไปอูสอดีมาไปฉั่นแก่จําไม่หมดล่ะมะแน่ဖြန်จ้ะတော့เบเน่หนีไม่တော့ดูโลပဲป้อအစင်ပြေดูโลป้อเนาะมะแน่ဖြန်ยောက်တော့เลยตะนายีตะนายีกูไอ้มาอ้าทุโลไม่อ่ะล่ะครับดีมาเตียบ่ရှိดีส่วนเนาะตะမျိုးป้อไม่ရှင်းเลยดีมาเตียละถ่ายโลไม่อ่ะอูล่ะเอเอจังๆละถ่ายโลยาเลยเนาะ เออทีนี้ญาติเนี่ยเลยเตียจิตตรงเนี่ยญาติกูเลยเตียจิตผิดตัวเราป่ะลาถ่ายป่ะหุล่ะเออมันเป็ดตัวกูป่ะเตียถ่ายเนี่ยสุดเลยหาก็ตะชู่ပြောတာရှိတယ်ဒီเตียถ่ายน่ะအချိန်ကုန်တယ်အလုတ်ပြတ်တယ်ဆိုတဲ့လူတွေလည်းရှိလားမရှိဘူးလားရှိပါဘူးဟိုးဒီဘဝเนี่ยဘာမှလည်းဖြစ်မှာမဟုတ်ပါဘူးတဏှာကြီးလောက်ကလေးเนี่ยလည်းဘာမှဖြစ်မှာမဟုတ်ဘူးလို့ဒီလိုပြောတာရှိတယ်เนาะ အဲ့ဒါလေးကိုနားမရောက်ပါနဲ့နားမရောက်နဲ့เนาะသူပြင်ဆက်ခပုံနာဆိုတာကြားဘူးလားအူးငါမျိုးလူတဲ့ပုံနာเนาะအူးငါမျိုးလူတဲ့ပုံနာအမကောက်ဦးလူတဲ့စပါးဦးလူတဲ့ကြီးဦးလူတဲ့ဆိုတဲ့အူးငါမျိုးလူတဲ့ပုံနာပေါ့လေအဲ့တော့အူးငါမျိုးလူတာကိုပြောချင်တာမဟုတ်ဘူးဒီမှာအဲ့ဒီပုံနာက ဘဝတစ်ခုမှာယုတ်တိနံနေဆိုတဲ့အတန်ကြားခဲ့ဘူးတယ်။မြတ်စွာဘုရားကဒီပုံနာကိုတရားဟောတော့မယ်ဆိုတဲ့အခါကျတော့သူ့မှာဥပနိတ္တယဘာရှိတယ်လဲ။နော်အထောက်ပံ့ကောင်းဘာရှိတယ်လဲလို့ကြည့်လိုက်တဲ့အခါကျတော့ယုတ်တရားနံတရားတွေကိုသူကကြားဘူးနားဝရှိတယ်။အဲ့ဒီကြားဘူးနားဝရှိတာလေးကိုကပဲသူ့အတွက်အထောက်ပံ့ကောင်းဖြစ်နေတော့ ဒီယုတ်တရားနံတရားတွေနဲ့ဆက်ဆက်တာလေးကိုခေါ်လိုက်တဲ့တခါတည်းတရားသူတရားမြတ်တွေရသွားနိုင်တယ်ရသွားတယ်ဆိုတဲ့ဥပမာလေးတစ်ခုရှိပါတယ်ဒီလိုကြားဘူးနားဝလေးနဲ့တောင်မှပါရမီကုသိုလ်ဥပနိတ္တယအထောက်ပံ့ဖြစ်သေးတယ်ဆိုရင်
ตัวตนายส่วนอุปาณิทยากองไม่ยานัยมุลาเนาะไอ้เราเท่าปั้นกองยานัยเนี่ยมิมิบัวเดมาเตียเก่งขึ้นมิมิบัวเนี่ยเตียตัวนี่ขึ้นยาบุเท่าปั้นกองเนี่ยมียานัยกับมียานัยนะไอ้ที่เราอยากที่ข้าจะรู้จู้จี้สุว่าบาปเสียละเลยสุริยคามาดูบัวมาเส้นตันยาระไม่แต่มาที่เป็นสิละบลูเส้นตันนายาเราสุร ตัวการีเนี่ยโลบารีเนี่ยมามานาลีเนี่ยเชิงตายาเดบัวนี่ลุ่มยาวปีโรอีจันเนี่ยบัวละกันนี่ปีโรอีจันเนี่ยบัวลีเนี่ยเชิงตังกุ้งชาไนเนี่ยตบเบาละอีจันเนี่ยบัวลีเนี่ยบาลูไนมาโรเชิงตังกุ้งชาไนเนี่ยทีนี้ตัวที่อาลูลูเตะเต็มบัวปอนะว่าเชิงตายาเราพลูที่เวชิลาดเลยลุสเวกาจาโร ข้าเรียนมากุฎุพิชขุนไม่มีมาอเมริกาสงสารเลยกุฎุพิชขุนเนปาลเลยกุฎุพิชขุนสงสารเนี่ยสุรากุฎุลงมาจันทร์เลยจันทร์ไล่ข้าสีเดียกุฎุว่าเวลาพยามีกุฎุนั่งลงด้วยมาจันทร์สีเดียกุฎุว่าเวลาพยามีเอ็มานี่เรื่องใช่ไหมล่ะเนาะเดี๋ยวถ่ายมือลงตรงสีเดียกุฎุก้าเวลาพยามี สอนเราไม่รู้สิ่งใดๆอากุฎุกาเวลาพยามีพงศ์จีจังตัวไม่รู้สิ่งใดๆอากุฎุกาเวลาพยามีที่อันนั้นไม่รู้สิ่งใดๆอากุฎุกาเวลาพยามีสุรารีสิลามสิลากุฎุพิชขุนไงไม่ได้สงสารหัวเลือกกูเลยเนาะกุฎุพิชผู้ก็เขยันเลยพิชขุนก็สงสารบุญเลยเด็กแค่มาเว็บเช่นเนี่ยไม่ได้มาเลือกกูเลยแต่จะมุดนี้ตันนี้กูกุฎุพิชขุนสงสารนี่ได้ ยังมีอาสาสีดำสีละพับเชลูเลสุดอ่ะแต่ยานเนี่ยบอกว่าที่จ้าสีกว่าห้าเนี่ยเลยข้าจารอกูดูพิชขุนเนี่ยมีเนี่ยดูว่าสงสารนี่เลยเอาไปละนอกจากกูดูพิชขุนสงสารอยู่เนี่ยมากาวกูดูเลวยันเนี่ยบ่กูดูพิชขุนเนี่ยสงสารนี่จ้าเลยกูดูเลวยันเนี่ยกูดูพิชขุนสงสารนี่เลยเอาเนาะอันลูดกูตัวเลย อันนี้อลูมาจีบีโรอลูมาโกมะคอมะพิโอราเรียนนั่งลงทุนนี่เลยอันนั้นอลูอาจุยเรตมีเห็นสาเรกมาส่งเลยพิสวงมาช้าบีเราหนั่งลงทุนนี่เลยแต่ข้าเดลิจารอหินยีลามาไล่พีเราหนั่งลงทุนนี่เลยอลูปีเรปโกกะอลูเชมโกกะกูกูพ่อพ่อยุ่ยมาพิโอบุสวีเราใส่เทมันหนั่งลงมาตามยาพิเศษนี่เลยส่วนยิ้มจีเรยิ้มมาบาร์เรจ้าอย่าดินหนั่งลงทุนบีโร ลูสุดเลยกูดูเก้ามูเลวเตนี่เอาตัวละอากูดูดิพี่ละมาพี่ละติชาสินซาบ้านอ๋อตัวติชาสินซาไหนนะกะกูดูเลวเย็นเนี่ยอากูดูพี่นี่ละดิมีอะไรสิบ่ายพับเชลูเลยเดียร์เนี่ยบ่าวกูแต่ถ้าเทมช้าท้าลูเอาละ เดี๋ยวนี้บัวกูจะทัดเทสีเอาเลือกมาทาเลยข้าจารอถ้าชัวร์เลยพี่โอราบอกเลยเชื่อไหมเดี๋ยวนี้บัวเนี่ยจะทัดเทลุยบ้ามาละเบียมาเราลุยดูเบียบ้ามาเลยเนาะมาลุยบุสุวิโรมาลุยบุสุยลุยกูเรื่องเส้นกูยาวลาบ้ามาละมาลุยบุสุเรื่องลุยกูลุยเตะปุ๊กว่าไอ้ที่มาลุยบุสุเรื่องลูกก็ตุ้ดตัวบาปเสียตัวตัดลุยตัวไหนมาเลย ไอ้เราบัวเรามาที่ยานเนี่ยนี่ผู้มาพิชัยนี่บุยิ่งตามมาดาพิชัยนี่เนี่ยที่อาทุกเดือนเนี่ยมาดาพิชัยนี่เพราะว่าเรามาที่ยานเนี่ยนี่ผู้ยังเขยิ่งมาเลยพิอาเสียงดาไม่รู้สูบเรื่องไม่รู้เตลูเนี่ยตุลามาตุลาเป็นเราอธิคุดูเลวยันเนี่ยอากุดูดีวันยาวนับเสด็จตัดเลยสุดาที่อาทายนี่ยินเนี่ยกูเบ้อากุดูสิทธิวันยาวนี่ดามิสิบุลา ทีละสองทีเนี่ยก็ไม่ใช่ละเนเน่สีดำแล้วมียามยาสีดำมียามยาสีจ้าเลยอุบัติสาวยเนี่ยกูดูพิจารณาเนี่ยกูดูพิจารณาเป็นยามยาเลยกูดูพิจารณายาเลยกูว่ากูมีบุพเพอร์ละเนาะเอ็งอะไรกะเล่นเนี่ยเล่นด้วยเนี่ยเล่นด้วยมือเนี่ยกว่าห้าเนี่ยตอนนี้อาเป็นบัวเนี่ยที่อากว่าห้าเนี่ยละเว้ยเล่นเนี่ยเล่นด้วยบัวเนี่ยกว่าห้า
ရှိတာမှာရံဖြစ်နေတယ်လို့ဒီအပုံမဲ့အများကြီးရှိတယ်เนาะတရားနဲ့တရားတွန်းထိုးနေကြတဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိလားမရှိဘူးလားရှိပါဗျာအဲ့ဒါဘာဖြစ်လို့လဲဆိုတော့တရားကိုဘဝနဲ့ခန္ဓာနဲ့တိကျစီထားထားလို့ဘာနဲ့ဘာကိုတိကျစီထားလဲဘဝနဲ့ခန္ဓာနဲ့တိကျစီဖြစ်မနေဘူးလားတိကျစီဖြစ်နေတဲ့ပုဂ္ဂိုလ်တိုင်းဟာ အဲ့ဒီလိုကုသိုလ်ပဲလုပ်လို့ကုသိုလ်ဖြစ်ခွင့်เนี่ยအချိန်တိုင်းဆုံးရှုံးနေတယ်ကုသိုလ်ဖြစ်ခွင့်ဆုံးရှုံးတယ်လို့ကုသိုလ်လုပ်နေတဲ့အချိန်မှာတော့မှပဲကုသိုလ်စိတ်ကမဖြစ်ပြန်ဘူးเนาะကုသိုလ်လုပ်နေတဲ့အချိန်တော့မှကုသိုလ်စိတ်မဖြစ်ပြန်ဘူးဆုံးကတ်နေတယ်တရားနာနေတယ်အဲ့ဒီအချိန်လေးတော့မှဝေဖန်မှုတွေဖြစ်နေတယ်စိတ်ထဲမှာမကြည်မနှက်တွေဖြစ်နေတယ်ဓာမျိုးတွေများလ
อสิมะเปญมุฤทธิ์ผิดตาจုံเกยะเตียงเนี่ยเตียงอผิดดิเปล่าจ่าละเลยจုံอ่ะยอกีสุดะนําเมราตัตถาราตรุสิทธิ์แท้มาอกุฤทธิ์ตูปวานี่จ่าได้ปอตะเกลาลุฏดาบาลาลุฏดาเลยตะยาอลุฏลาลุฏดาตัณหามันไม่เก้งเนี่ยขาတော့ยังผิดแต่อสิญยောက်ล่ะไม่ยောက်ล่ะยောက်ล่ะยอกีนี่แลญูโทยังผิดแต่อสิญยောက်ได้เนาะไอ้တော့กุฑูติมิมิตัณหามันไม่เก้งรู้ရှင် တကယ်ကိန်းအောင်တရားကိန်းအောင်မလုပ်ထားဘူးဆိုလို့ရှင်ကုသိုလ်ဆိုတဲ့နာမည်အောက်မှာသွားနေပြီမယ်လို့စိတ်ကပါဖြစ်နေတယ်အကုသိုလ်ဖြစ်နေတယ်တို့တိချသတိထားဖို့လိုရဲ့အဲ့ဒါဒါကြောင့်မို့တချို့ကပြောတာပေါ့အရှင်ဗျာတပည့်တော်တို့ကုသိုလ်တွေအများကြီးလုပ်ပါတယ်ဗျာလို့ဒီလိုပြောလို့ရှိတယ်အလူတန်းလေးလုပ်တယ်သီလလေးစောင့်တည်တယ်တရားလေးအားထုတ်တယ်ဟုတ်ပြီ လုတ်တာကတော့အများကြီးပဲကြံတာကဘယ်လောက်ကြံတော့နော်လုတ်တာကတော့အများကြီးပဲကြံတာကကိုယ့်အကုသိုလ်စစ်ဖို့ကောင်းလားမကောင်းလားလုတ်တာကအများကြီးပဲဒါပေမဲ့စိတ်ထဲမှာကုသိုလ်စိတ်မဖြစ်ပဲနဲ့အကုသိုလ်စိတ်နဲ့လုပ်နေတာတွေများလားမများဘူးအပြင်ပန်းကကုသိုလ်အတွင်းကအကုသိုလ်ကိုယ့်ကိုယ်ကိုသိနိုင်ပါတယ်ဘယ်သူမှမေးစရာမလို့ ဘုရုမမေးစရာမလို့နော်အဲ့တော့ကုသိုလ်လုပ်နေတဲ့ဌာနတိုင်းမှာယံဖြစ်နေတာနေရှိတယ်ဥပုသ်ဆောင်တဲ့လူတွေအချင်းချင်းယံဖြစ်တာရှိတယ်ရိတ်သားမှာအချင်းချင်းယံဖြစ်တာရှိတယ်ဝေယဝဆလုပ်ရင်းနဲ့ယံဖြစ်တာရှိတယ်ဘုန်းကြီးเจ้าတွေမှာဝေယဝဆလုပ်ကြတဲ့ယံဖြစ်တယ်တရားပွဲလုပ်တဲ့ယံဖြစ်တယ်အားလုံးကကုသိုလ်နာမည်တက်ပြီးတော့မှအချင်းချင်းမကျေနပ်မှုတွေဖြစ်နေလားမဖြစ်နေလားဖြစ်နေ
ကိုဟနေလို့အဲ့တော့အဲ့ဒါတွေကိုတတိထားဖို့သိကောင်းတာပဲမိမိနဲ့ဘဝနဲ့တရားတထထဲကြာလာပြီဆိုတဲ့အခါကျတော့အကုသူတရားဆိုးတွေကိုဖေရှားနိုင်တယ်ဘာတွေကိုဖေရှားနိုင်လဲအကုသူတရားဆိုးတွေကိုဖေရှားနိုင်တယ်ဖေခွာနိုင်တယ်ဒါလေးတို့သိထားနားလဲကိုလိုပါတယ် ကိုယ်လုတ်တဲ့အလုပ်ရဲ့တန်ဖိုးဒီကနေ့ပြောပြတာနော်ဆေရတကလုံးတို့လုတ်ထားတဲ့တန်ဖိုးဒီမိမိတန်တန်မှာကင်းဝတ်သွားအောင်လုပ်ချင်းဖြစ်ပါတယ်နားထောင်ကောင်းရုံလုတ်ခိုင်းတာမဟုတ်ပါဘူးဘဝထဲမှာသုံးဖို့ပါဘဝတွေရောက်ရင်အသုံးပြုပါအသုံးပြုရင်နဲ့သုံးတက်လာပါလိမ့်မယ်အသုံးမပြုရင်မထက်မြက်ဘူးပေါ့အသုံးပြုမှသာထက်မြက်လာမယ်နော် ပထမတော့မသုံးတက်ဘူးကြာလာတော့သုံးတက်လာမယ်ပေါ့ခင်ဗျပစ္စည်းဖြစ်တဲ့အခုကွန်ပျူတာတို့လက်တော့တို့တယ်လီဖုန်းတို့ဆိုတာအစပိုင်းမှာသုံးတက်ပါသလားသုံးတက်ပါပြီသုံးရင်သုံးရင်းနဲ့ပါဖြစ်လာပါလေကျွမ်းကျင်လာတယ်သုံးတက်လာတယ်နားလည်လာတယ်သဘောပေါက်လာတယ်အဆင်ရောက်လာမရောက်လားရောက်ပါဘူးဒါကြောင့်မို့ဒီကသင်ပေးလိုက်တဲ့ပညာရည်တွေကိုသုံးပါလို့ပြောချင်ပါတယ်နော် သုံးဖို့ပေးတာဖြစ်ပါတယ်။မြတ်စွာဘုရားသည်ဒီပညာရက်ကိုလေးတင်ချင်တဲ့ကဘာတသိမ့်ပြင်းပြမမရှာဖွေထားတာဖြစ်ပါတယ်။ဒါတို့ကအဆင့်သင့်ရလိုက်တာဖြစ်ပါတယ်။ကံကောင်းလို့နော်။အဲ့ဒါကိုဘဝထဲမှာသုံးရမယ့်အစားတခြားဘဝနဲ့ဒီတရားတွေနဲ့ကို
ตีตันสิคว่ชาท้าเมซวยเนาะกูบัวหาตะเก้กูเตียแล่แม่เดบัวผิดตั๋วมาบ่ตบบ่ปอกบีล่ะตบบ่ปอกเด้เนาะอธิกะก็တော့มิมิบัวกูกุตุဖြင့်ตีสอบชิ้นตีตาแลบัวရဲ့အသေးပဲကိုလေးနဲ့အောင်ဖော်ဆောင်နိုင်တယ်အထက်တန်းကြတယ်ဘဝတစ်ခုကိုတီးစောက်ခြင်းနဲ့ဆိုရင်လည်းပဲကုသိုလ်နဲ့တာဘဝကိုတီးစောက်ရမှာဖြစ်ပါတယ် အဲ့ဒီကုသိုလ်နဲ့ဘဝကိုတိဆောက်တဲ့အခါမှာအရေးကြီးဆုံးကဘာလဲဆိုရင်နှလုံးသွင်းမှုပါပဲ။ဘာလဲ။နှလုံးသွင်းမှု။ယေကိစိကုသလဓမ္မာတပ္ပေတေယောနိတောမနတိကာရမူလကာတဲ့။ယေကိစိကုသလဓမ္မာတပ္ပေတေယောနိတောမနတိကာရမူလကာဆိုတာကုသိုလ်အလုံးတို့ရဲ့မြစ်ဖြားခံရသည်ပါပါလေ။ယောနိတောမနတိကာရမူလကာ ပါပါတော့ယောနိတောမနတိကာရဆိုတာကအသင့်အတင်းနှလုံးသွင်းတယ်လို့ဒီလိုပြန်တယ်အသင့်အတင်းနှလုံးသွင်းတယ်လို့ပြန်တာထက်ကုသိုလ်ဖြစ်အောင်နှလုံးသွင်းနိုင်တယ်လို့ဒီလိုပြန်ရင်လည်းရလားမရလားမရပါဘူးအဲ့တော့ဖြစ်ပေါ်လာတဲ့အာယုန်တိုင်းကိုတို့ကဘာနဲ့နေပါလဲလောကမှာအာယုန်နဲ့နေတယ် ဖြစ်ပေါ်လာတိုင်းသောအာယုန်တိုင်းပေါ်မှာကုသိုလ်ဖြစ်အောင်ယောနိတောမနတိကာရဖြစ်ဖို့လိုတယ်ကုသိုလ်ဖြစ်ဖို့လိုတယ်နော်အခုဆယ်ရက်တန်လေ့ကျင့်ပေးလိုက်တော့ပညာရသည်မိမိနဲ့နေစဉ်ထွိတွေ့နေတဲ့အာယုန်တိုင်းအပေါ်မှာယောနိတောမနတိကာရစိတ်ထားတက်ဖို့ပါပဲမှန်ပါဘယ်လိုအာယုန်မျိုးနဲ့တွေ့တွေ့ဘာမှဖြစ်ဖို့ပါလဲ ယောနိတောအကုသိုလ်မဖြစ်ဖို့ယောနိတောမနတိကာရဖြင့်ကုသိုလ်ဖြစ်အောင်ဘာလုပ်ရမလို့ပြိုးထောင်ရမယ်ကုသိုလ်ဖြစ်အောင်ဘာလုပ်ရမလဲပြိုးထောင်ရမယ်သဘောပေါက်တယ်နော်အဲ့တော့အဲ့ဒီယောနိတောမနတိကာရနဲ့ကုသိုလ်ဖြစ်အောင်ပြိုးထောင်နေနေရမှာတို့ဘာနားလဲရမလဲဆိုတော့ဒီကုသိုလ်ဟာခိုင်မာတဲ့ကုသိုလ်ဖြစ်ဖို့တော့လိုတယ် ကုသိုလ်ကဘာဖြစ်ဖို့လိုလဲခိုင်မာတဲ့ကုသိုလ်ဖြစ်ဖို့လိုတယ်အဲ့တော့မခိုင်မာတဲ့ကုသိုလ်များရှိသလားဖျားလို့မေးเสียရှိတာပေါ့နော်ကုသိုလ်တိုင်းကတော့ကောင်းတာကြီးပဲပေါ့ကုသိုလ်တိုင်းကတော့ကောင်းတာကြီးပဲသို့တော်လည်းပဲခိုင်မာတဲ့ကုသိုလ်လို့ဆိုတာက အဲ့ဒီကုသိုလ်ကိုလှုပ်လို့ရှိရင်မိမိတဏ္ဍာမှာတည်ရင်အကျိုးတရားကတကယ်ဖြစ်ထွန်းတဲ့ကုသိုလ်ဆိုတာကုသိုလ်တိုင်းမှာတော့ရှိတာပဲเนาะခိုင်မာတဲ့ကုသိုလ်ဆိုတာတန်ရှင်းတဲ့ကုသိုလ်ပြောတာဘာကိုပြောတာလဲတန်ရှင်းသောကုသိုလ်လေးနဲ့တဲ့ကုသိုလ်တော့ကုသိုလ်လုပ်ပြီမဲ့မတန်ရှင်းတာရှေ့ကပြောခဲ့ပြီ ကုသိုလ်လုပ်ပြီမဲ့အကုသိုလ်ရောနေတာရှိကပြောခဲ့ပြီနော်ကုသိုလ်လုပ်နေရင်ကုသိုလ်ဖြစ်ဖို့လိုလားမလိုလားလိုပါဘူးခိုင်မာသောကုသိုလ်ဘာကုသိုလ်လဲခိုင်မာသောကုသိုလ်ကိုယ်၍ခိုင်မာတဲ့ကုသိုလ်ဖြစ်အောင်တော့မဉ္ဇဉ်ဖူညာတောတပ္ပတ္တိမဉ္ဇဉ်ဖူညာစိုက်မှအဲ့ဒီကုသိုလ်ကတော့ခိုင်မာဆုံးဖြစ်သွားတာပေါ့မရင်လဲတော့ဘောနော်အဲ့တော့ဒုက္ခ ပုထုဇဉ်တို့ဤတရားတရားဆိုတာအမြဲတမ်းမခိုင်မြဲဘူးပုထုဇဉ်တရားတရားကမခိုင်မြဲတော့အခုသီလအယူမဲ့တောကြနေသီလမစောက်ချင်တော့ဘူးခုတရားထိုင်ချင်တဲ့တောကြနေမထိုင်ချင်တော့တရားတရားအပြောင်းလဲမြန်လာမမြန်လားမြန်ပါဘူးအမတန်အပြောင်းလဲမြန်တယ်အခုတရားထိုင်မယ်လို့တော့အာမထိုင်တော့ပါဘူးတရားပွဲသွားမယ်လို့တော့ဘူးအကယ်ဒမီပေးပွဲလာတော့ဒီတနစ်မှတခါကြီးလိုက်ပါအောင်မယ် ဟုတ်တယ်မဟုတ်လားဒါတရားချက်ချင်းပြောင်းလာမပြောင်းဘူးလားအင်းဒါတရားချက်ချင်းပြောင်းလာအဲ့ဒီအကယ်ဒမီပေးဝဲကြည့်ပြီးတော့ကိုယ့်အတွက်ဘာကြံလဲအဲ့ဒီမကြံပဲလှုပ်ထားတာတွေကဘယ်လောက်များတော့သဘောပေါက်ပြီလားမကြံမှန်းတော့သိတယ်ဒါပေမဲ့မစွန့်နိုင်မှုမဟုတ်လားအဲ့တော့မကြံတာတွေကြီးလုံနေတဲ့အခါကျတော့ကိုယ့်မှာလက်ကြံပါရှိလေ ဟမ်ဘာမရှိဘူးလားရှိပါတယ်ရှိမှာပါเนาะအဲ့တော့အခုကျတော့လက်ကျန်ရှိလားမရှိဘူးရှိပါပါဆယ်ရက်ထိုင်တာဘာကျန်နော်ဟမ်ဘာကျန်နော်
ตวีรอไถ่ตวีตัดตัวบาบีเพียเอาล่ะไถ่มีรอบาลุตัดตัวตวีตัดตัวบีนอกตะမျိုးเปาะบ่ไถ่มีรอเอิดตัดตัวบาบีเพียเอาล่ะนอกตะမျိုးเปาะอุ้มล่ะบ่เปาะรอบ่เปาะเองปอมาจ่าว่าล่ะดิเนาะเอ้อกุกุกูตีเด้อะไอ้ง่ายเด้ติมา ตลอดเลราเว้ยโยคีอ่ะเลยเอองไงเตงไงเตพุ่งเนี่ยจี้นี่เลยข้องเนี่ยส่องเนาะมั้ยข้องเนี่ยตะเพียๆดาบิเมตัวก็ตลอดเลราเว้ยตลอดเนี่ยข้องเนี่ยไม่ส่องเปลี่ยนเต้ตะเพียๆมั่นเอจี้เด้จี้เด้พุ่งเนี่ยจี้ไล่เด้ดิอ่ะเนเน่ตะคนละคนละเปลี่ยนสู่ไม่ตีดุลุลุเนี่ยค่ำมั่ๆกะเลผิดตัวเลยเนเน่นี่ไม่เปียวสู่เปลี่ยนกงทัวบิคาตะเพียๆเนี่ย ดีดีกว่าတော့ตะเพียๆเนี่ยจ้ําเปลี่ยนเนี่ยที่တော့มาเว้ยจี้นี่เลยไม่ถี่อูป่ะอตาดิเปลี่ยนเตะตัวหรอกเอ๊ะไอ้อัตตปัญญาเนี่ยบ้ามาไม่จําบุเนาะจําเยล่ะจําครับกูโทอ่ะบาผิดอ๋อลงเลยจําอ๋อลงป่ะสรุปอลุกูหั่นยี้ปะอยู่อสัมมะปาอ๋อไม่ลงเลยรู้เปล่าหั่นปะจี้ก้องอยู่ไม่ลงป่ะเนี่ย ဒီကနေ့ဘုရားဘာသာတွေဟန်ပြကြည့်ကောင်းယုံလုပ်နေကြတယ်အဆံမပါဘူးဟန်နဲ့လုပ်နေကြတယ်သီလသောစောက်တည်တဲ့ဟန်ပဲရှိတရားနာတဲ့ဟန်ပဲရှိဒီလူတွေမပါဘူးပေါ့နော်ဒီလူတွေပါသလားမပါဘူးတရားနာဟန်ပဲရှိသီလသောက်တည်ဟန်ပဲရှိဣဒ္ဓမတရားအားထုတ်ဟန်ပဲရှိတယ်ဟန်နဲ့ပဲပြန်လာတာ အမှန်ပါမှမပါလာဘူးကိုယ့်အကိုယ်စီစစ်ဖို့ကောင်းလားမကောင်းလားအမှန်ပါပါအမတန်များပါတယ်ဒီကနေ့ခေတ်နော်ဒါကြီးဆရာပြောတာမဟုတ်တကယ်ကိုများတယ်ဘာမှအနစ်သားမရှိပဲနဲ့ဟန်ပြကြည့်ကောင်းလောက်ယုံလုပ်တဲ့အလုပ်မျိုးတွေဖြစ်နေတာတကယ်ကိုရင်ထဲမှာမကိန်းတော့အဲ့ဒီအဆင်ရောက်သွားတာပေါ့ဟုတ်ပါဘူးဒါတင်ထဲမှာကိန်းတဲ့အဆင်ရောက်ရင်အနစ်ဖြစ်သွားတာပဲနော်အနစ်တယ်ဘူးလို့လားမလို့လား လူတွေအနှစ်တည်တဲ့အခါကျတော့ဒီတရားတရားလည်းအမြဲတမ်းခိုင်မြဲနေတာအမြဲတမ်းခိုင်မြဲနေတဲ့တရားရှိတယ်။လှုပ်ခြင်းနဲ့ကန်ခြင်းနဲ့ဆောင်ရွက်ခြင်းနဲ့စိတ်ပါလက်ပါဖြစ်လာတယ်။ကျူးစာအားထုတ်မှုတွေအများကြီးဖြစ်လာတယ်။တရားနဲ့ပတ်သက်ရင်ကုသိုလ်နဲ့ပတ်သက်ရင်ဘာမှမစုပ်အကုန်လုံးလှုပ်ခြင်းတာပဲ။နော်။အကုန်လုံးတိမ့်ကျုံလှုပ်ခြင်းတယ်။အဲ့ဒီအချိန်မှာတတိထားဖို့လိုလာ
ကိုယ်ဒီအကုသိုလ်ကကိလေသာကနှောက်ရှက်ပြန်တယ်သူကတရားတရားထက်လာပြီမိမိတဏ္ဍာမှာအထိုက်လျောက်ကျင်းလာပြီတရားကျင်းလာပြီဆိုရင်တရားရအလိုလိုထက်လာဘယ်လောက်ထိထက်လာသလဲဆိုတော့ဒါနောက်ဒီနေ့ဆယ်ရက်မြောက်နေ့မှာပြောပြဘယ်လောက်အထိထက်လာသလဲဆိုတော့တရားထိုင်ပြီးတော့ဆွမ်းလောင်းနေတာတဏှာကြီးလုံးဆွမ်းလောင်းတာနဲ့ပြီးသွား ပြီးလာမပြီးလားကျောင်းကလည်းစောက်ခြင်းနဲ့ရွာမှာဖျားတဲခြင်းနဲ့ကျောင်းစောက်လိုက်တာအမျိုးမျိုးပြီးသူကပုံစံအမျိုးမျိုးနဲ့တဏှာကြီးလုံးကျောင်းစောက်နေတာပြီးသွားတာပဲတဏှာဒါပြည့်တယ်ကျောင်းစောက်လို့ကမပြီးသေးဘူးအချောမတရတူဆေးရမတုတ်ရသေးဘူးအဲ့လိုဖြစ်လားမဖြစ်လားသရတရားအားကောင်းရင်ဒီတိုင်းဖြစ်တာနော်အချို့ကလည်းစိတ်ကူးပြီးတော့ကိုယ်စိတ်ကူးတာအကုန်ဖြစ်တာပေါ့လေ အဲ့တော့အဲ့ဒီမှာတရားဖြစ်လာရင်တရားတရားနဲ့ပတ်သက်တဲ့စိတ်ကူးတွေဖြစ်လာတယ်။မြတ်စွာဘုရားဖူးခြင်းနဲ့ဆိုဘုရားဆင်းတူတော်တွေလက်ဖူးနေတာကိုယ်ကိုမကုန်နိုင်ဘူးပေါ့။ဟုတ်လားမဟုတ်လား။ဒါကြောင့်ဒီစိတ်ထဲကလည်းမိုးကုတ်ဆရာတော်ဘုရားတန်းတားလိုက်မဟာစီဆရာတော်ဘုရားတန်းတားလိုက်ယဟန္တာတွေတန်းတားလိုက်ဆိုတွေ့ပြန်တာပဲပေါ့။ယဟန္တာတွေတန်းစီဆွမ်းအောင်လောင်းလိုက်ရသေးတယ်မ
စိတ်ကူးရင်လို့အင်မတန်ကောင်းတာအိမ်မာတက်ကောင်းတယ်သူကကောင်းလားမကောင်းဘူးလားအိမ်မာတော့ကနည်းနည်းမကောင်းဘူးဒီမှာထိုင်လိုက်မှစိတ်ကူးလို့ကောင်းလိုက်တာတခါတည်းပိတ်ကားပေါ်မှာထင်းထင်းမြင်ရသလိုကိုတခါတည်းထင်ရှားတယ်နော်အဲ့ဒါသရတရားအားကောင်းတဲ့ပုဂ္ဂိုလ်တွေကအဲ့ဒါလိုထင်ရှားသလိုအာကုသူအားကောင်းတဲ့ပုဂ္ဂိုလ်တွေလည်းအာကုသူကကိုယ်မျက်စိရှေ့တင်ဖြစ်နေတယ်လို့ပေါ့မြင်ရတာပဲဟုတ်လားအဲ့တော့တို့က
ตราเตียะก็ไอ้หลอกแท้ตันลาราโกตะชู่อ่ะเตียะโลถิ่นน่ะดิดาเรียบาริโดสึกกูดิบาริဖြစ်နေတာล่ะสึกกูดิบลောက်สึกกูเลยสรอกดาตราเตียะแท้ตันลายลําลํามากูหยอดตัดถาลิโอเปียวปะตะชู่จาโดเลยเวนาเดมาอตันนี่จาดิกาถาดิหยุดปะ တံဘုဒ္ဓိကာထာဒါရွတ်နေတယ်ခါတိုင်းကကိုမရဘူးမညာတဲ့ကာထာအခုနားထဲမှာကြားပြီးတော့ဘိုးတော်တရားရောက်ကလာရွတ်ပြတာထင်တယ်ဒါမှမဟုတ်အဆောင်ရှောက်ကောင်းနေရငါ့ကိုလာပြီးတော့ရွတ်ပြတာထင်တယ်ဆိုတရားဖြုတ်တဲ့ခါကျတော့တခါတည်းခါရာဒီဘာရီရသလိုလိုဘာလိုလိုဒီလိုဖြစ်လာတာပေါ့နော်အဲ့တော့အဲ့ဒါကိုလည်းပဲတရားလို့ထင်ပြန်တာပဲအကုန်လုံးကဘာတွေဖြစ်နေလဲစိတ်ကူးတွေဖြစ်နေတာ အဲ့ဒါတွေနဲ့ပြောလို့ရှိရင်ကုံမှာမဟုတ်ဘူးဒီတရားတွေကိုအသေးစိတ်ခေါ်ထားတဲ့ခွေတွေလည်းရှိပါတယ်နောက်ပြီးတော့ပြန်ပြီးတော့နားထောင်နိုင်ပါတယ်ဒီမှာတော့အချိန်တူတူလေးမှပဲပြောရမှာဖြစ်လို့နော်စိတ်ကူးတွေကနေပြီးတော့မှစိတ်ကူးရင်ကူးရင်နဲ့အဲ့ဒီတရားတရားထက်တန်မှုကနေလွဲမှားတဲ့အဆင့်ကိုရောက်ပြီးတော့မှတရားတွေကြဆင်းသွားနိုင်ပါတယ် နောက်ပြီးတော့အဲ့ဒီအာယုံကိုစိတ်ကူးမြင်တဲ့အတိုင်းရှောက်လုတ်တတ်တယ်ပေါ့နော်အာယုံထဲမှာဘယ်သွားလို့ပြောတယ်ဆိုရှောက်သွားတာပဲအစွဲရပြောတာအစွဲရပြောတာဟုတ်လားစိတ်ကူးကအစွဲရပြောတာတခုလေးတော့နမူနာပြောပြတို့တရားစခန်းတခုမှာဓမ္မကြီးတယောက်ကတရားအားထုတ်တိုင်းအားထုတ်တိုင်းတပည့်တော်အနံ့နေနံ့နေဖျားနှာခေါင်းထဲမှာအပုတ်နံ့နံ့နေ အဲ့တော့သူတရားထိုင်လိုက်တဲ့အပုတ်နဲ့နံနေတယ်အဲ့ဒါနဲ့ဘုန်းကြီးကသွားကြည့်တယ်။ဩတရားထိုင်နေနေရမှာမြောင်းပုတ်ရှိနေတာသူကသူကဘာပြောလဲဆိုဖုံဖုံဖျားတဲ့တပည့်တော်ကအနောက်ရှက်တည်ရှိနေပြီ။ဘာဖြစ်လို့ပါလို့ဒီမကြီးဆိုအနောက်ရှက်ကတော့ရှိတာစေကြတယ်ဖျားတယ်ဘာလို့လဲဆိုတရားထိုင်နေအပုတ်နဲ့နေပေးတာလေ။ဒါတပည့်တော်မကြည်မနှက်ဖြစ်ထာနေလိမ့်မယ်ပေါ့လေ။ အဲ့နဲ့သွားကြည့်တော့မြောင်းပုတ်နေတယ်မြောင်းပုတ်နေတော့ကျောင်းသားတွေခေါ်ရှင်းပေါ့ဗာအနမ်းမှမရှိတော့နောက်တစ်ခါကျတော့လေသူကထိုင်ရင်းနဲ့ထိုင်ရင်းမြောင်းပုတ်နဲ့ကသူကနန်းနေတာမဟုတ်ဘူးသူမကြီးအကုန်ရှင်းပြီးပြီအကုန်အနမ်းသက်ခင်းတယ်မဟုတ်ဘူးဖျားတယ်မြောင်းပုတ်နဲ့မဆိုင်ဘူးတဲ့တပည့်တော်ထိုင်လိုက်ရင်အဲ့ဒီအနမ်းကအလိုလိုရောက်လာတာဘာဖြစ်နေတာလဲသူကစပြီးတော့အနမ်းရကလေးက အပမီတယ်မကောင်းတာတွေလှုပ်ထားတယ်လို့သူကစွဲသွားတာစိတ်ကနော်အဲ့ဒီအစွဲကနောက်တနေ့ရှင်းပြီးတော့လဲစွဲတော့မဲပေါ့ဆေရက်ပြိသွားတယ်စွဲတော့ပြောလို့မရဘူးနော်ဘယ်လောက်ကြောက်စရာကောင်းလဲဆိုတာလေဟုတ်လားအာယုံကိုမဟုတ်တာကိုစွဲတတ်တာပြောတာဒီမကြီးဒါဒီမဟုတ်ဘူးစိတ်ထဲမထားပါနဲ့အရှင်ဘုရားမသိဘူးတပည့်တော်ထိုင်ရင်အဲ့ဒါအနန်းကချက်ချင်းရောက်လာတာခင်ဟုတ်ပြီ ဒါဖြစ်ရင်ဈဉ္ဉံရှောက်တော့ကောနန္ဒလာအဲ့လိုတော့မနံဘူးတဲ့သူကအဲ့ကို့အဆောင်ရောက်တော့ကောနန္ဒလာအဆောင်မှလည်းမနံဘူးဗျာတဲ့ထိုင်ရင်တော့တခါတည်းသူကနောက်ရှက်တော့တာလေထိုင်ရင်သူများနောက်ရှက်တယ်လားကို့အစွဲနောက်ရှက်တယ်စနံကလေးကသူကဘယ်လိုဆွဲထားတာသူများလှုပ်တယ်ဒီလိုဆွဲထားတာမဟုတ်လားအဲ့တော့ဆွေးရင်းနဲ့သူကဘာဖြစ်လာတယ်လို့ဆိုတော့ คนเนี่ยเหมี่ยวตัวน่ะชอบดิอัญญ์พญาเด้ตะบี้တော်ดิอสวยเนี่ยนอกเสร็จตาตีจาบีพญาเด้บาผิดลุตีจาดาตะบี้တော်เนี่ยไม่เต่ได้กองมาสิดิตูลุกถ่านนี่มาบาผิดลุเลยเปียวซ้ําบ่าวซะเป็นพ้าละชะพี่รออายุเด้ปอลาเด้ดิอัญญ์พญาเด้ตะบี้တော်เตียถ่านไหนตู้ยกจีปอปอลาดาแลบาสวยดาโหลฮะปฏิกะตันยอสินโธตะตันยอสินบ่ไม่เจนน่ะมุอสวยขอ ပါဆွဲတာလားဒီအနတ်မနန်တဲ့အပေါ်မှာသူမကြည်မနှက်ဖြစ်နေတာနော်အဲ့ဒီကနေသူနဲ့မတည့်တဲ့လူကဆွဲထည့်လိုက်တာမဟုတ်လားအဲ့တော့သူကငြိမ်ငြိမ်မနေဘူးအဲ့တော့ဘေးကရောဂီတွေကိုလိုက်ပြောတယ်အဲ့ဒီကောင်မဆုံးမအခုငါ့ကိုနောက်ရှက်နေတာနော်အဲ့လိုပြောပါလေရောဟိုလူလိုက်ပြောဒီလူလိုက်ပြောဘလို့မှတားလို့စီးလို့မရအောင်အဲ့မဟုတ်ဘူးလို့လည်းပြောလို့မရဘူးဒီအဆွဲကိုဖယ်လိုက်ပါလို့ဘုန်းကြီးစက
ာယောဂီဆိုတဲ့မျိုးပါလေเนาะ
Yogi sura ponya dilu lupa dilu shuba dilu mapa dilu nalung de ma luk chen ma luk tha. Ko luk chen na luk tha be. Hau la. Eto tui chen na tui ma po. No. Eto pyo de se ye pibi. Eri di ma ya li. Lijita twa twa de ti go twa. Eri aswe ya ma chwa twa. Mabshalu ma chwa twa le so khain ne tai ma luk phu twa. Tu luk chen na luk tha li. ไข่เนี่ยไอ้ไตมันลุดတော့နောက်အပြင်လဲထွက်သွားရောယောဂီတွေအပြင်ထွက်သွားရောသူမုံနဲ့ပုတ်ကိုနားကိုယောက်သွားတယ်စုံမလို့ပြောနေတယ်နင့်ကိုဖွားရတရားထိုင်ရင်နင့်ပုံနေစုံမပုံကြီးဖြစ်ပြီးတော့သူ့ကိုလာလာနောက်ရှက်နေတယ်လို့ပြောတယ်ဆိုအဲ့တော့အဲ့ဒါနဲ့အဲ့အဖွားကြီးနဲ့အဲ့ဒီမှာစုံမနဲ့ယံဖြစ်ကြတာအေးအခုမှစုံမတကယ်တွေ့မှလာခဲ့ဆိုတွေ့လိုက်တာလေဟုတ်လားနော် အဲ့ဒါမျိုးတွေဟာဘာကြောင့်ဖြစ်တာလဲအဆွေးကြောင့်ဖြစ်တာတရားထိုင်နေဟိုကတွေ့တာတွေ့တက်တယ်နော်အိမ်မှာထိုင်ရင်လည်းတွေ့နိုင်တယ်ဒါကြောင့်မို့အခုထာလိနမူနာပြောလိုက်တယ်ဆိုတာအိမ်မှာထိုင်ရင်ဒါတွေကတွေ့မှာနော်စိတ်ကူးကအိမ်မှာထိုင်ပုံများလားမများလားများလို့အဲ့လိုတောင်းတောင်းအီအီတွေတွေးသမျှတွေကအကောင်အထည်ကြီးနဲ့တကွမိမိစိတ်ထဲမှာထင်လာတဲ့ဟာတွေကိုတရားလို့ထင်ပြီးထိုင်တွေးနေမှာဆိုလို့န
ဒီပညာအာယုံနေတခါလေးဖြောက်ဖြစ်ပါเนาะဖြောက်လို့မရင်ထပြီးတော့မှဒါတွေကတော့တဖြည်းဖြည်းရှုမှတ်မှုအားကောင်းလာရင်ဒါတွေမဝင်နိုင်ဘူးပေါ့လေရှုမှတ်မှုကလည်းမကျွမ်းကျင်သေးဘူးဆိုရင်တော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်တော့ဘာမှပြောစရာမလိုဒါတွေလည်းမလာဘူးလာရင်လည်းရှုမှတ်နိုင်တယ်เนาะဒါတွေဖြစ်ပေါ်မလာဘူးဖြစ်ပေါ်လာရင်အတန်လေးရှုလို့ရပါတယ်တခါလေးပြောက်သွားတာပဲပေါ့เนาะ သူတဘောကိုတည်သွားပြီဆိုဒါလေးလာလို့မရတော့ပေါ့သူတော့ပေါ်လာတယ်ကိုယ်ဖြောက်လို့မရဘူးဒါလေးကြီးပဲဆိုရင်ဇင်းညာထပြီးတော့ဇင်းညာမဲရှောက်လိုက်ပါအဲ့ဒါတွေနဲ့ထိုင်ပြီးတော့တွေးမနေပါနဲ့ဟုတ်လားအဲ့တော့ဒီကနေ့ကတော့အိမ်မှာရောက်လို့ရှိရင်ဖြစ်တတ်တဲ့အခက်အခဲလေးတွေကိုဒါပြောပြတာဖြစ်တတ်တဲ့အခက်အခဲလေးတွေတို့ကြနေကြတော့ကိုယ်ကထိုင်ပြီးတော့တရားထိုင်ရင်တွေးနေမှာဆိုလို့ဒါလေး
ဒီလေတွေ့လာတတ်ပါတယ်အာကောင်းရင်ကောင်းတယ်လို့ပေါ့ကြည်နူးမှုလေးတွေရလာတတ်တာပေါ့ဒါတွေကိုလည်းစိတ်ထဲမှာထားပါနဲ့တခါတလေမြတ်မင်းနဲ့ထိုးတယ်လို့လို့အလင်းရောင်လေးတွေတွေ့လာတတ်တယ်မိချောင်းတွေပဲလင်းနေတယ်လို့လို့ကိုယ်ခန္ဓာကိုယ်ကပဲအရောင်တွေထွက်နေတယ်လို့လို့ပေါ့ဒါတွေစိတ်ထဲမှာထားနဲ့ဒီလမ်းသွားရင်ဒါတွေ့မှာပဲဒါတို့ဘကူကနေရန်ကုန်ကိုလာလို့ရှိရင်ကြားထဲမှာမြို့ရ
ကိုယ်ကအဲ့ဒါတွေဖြတ်သွားမှာဒီလမ်းသွားရင်ဒါတွေကတော့တွေးကိုတွေးရမှာပဲအဲ့ဒါရက်ကြည့်နေရှေ့ဆက်သွားလို့ရပါမလားရပါဘူးအဲ့တော့ရက်ကြည့်မနေနဲ့ရှေ့ဆက်သွားပါတယ်လို့ဆိုလိုချင်တယ်နော်အဲ့ဒါတွေတွေးလို့ရှိရင်အဲ့ဒါတွေကိုရက်ကြည့်ပြီးစိတ်ဝင်စားမှုလုပ်နေနဲ့ကိုယ်ရှုစရာရှိတာရှုသွားစရာရှိတာသွားဖို့လိုပါတယ်ခန္ဓာကိုယ်ထဲမှာစိတ်နဲ့အီးနဲ့ဖြစ်လာတတ်ပါ
Thì ưu giả ayu nè mắt xích tê rê khả mà kì lì tà tà chè lạ. Thì đoá mê ayu nè mắt xích xoá tùa tì lù xì. Ayu nè xù mắt đê xích kàm nhìn nè chén xa em nhìn nè sông bí nì à. Hà lạ? Tì lù sông bí bì mê lù tê chè mà tê rà. Tà nà y lùng sông bí bì mê lù tê bàm lạ. Em nhìn nè tì lù bè lùi nì tà tà nè. Tì lù tê lạy tà nè tùa kì lì tà nè. Thì xù ayu nè mắt xích kà tì lù tê tà vì sát tạch tông nè chinh nào tê tà vì sù kì lì tà ạ đi mà. Lông quên mẹ bên này kì lì tà tà khăn nà lò tà kì rèn gà lì. Ê lì tông nè chà lì nhìn nè chén sài thích tạch tùy mì lạy tà nè kì lì tà quên quên mẹ rò sù tà nè. Thì khăn nà kù yè nì thà lì. A tuyên tà nà nì a piang nè tà vì lò sinh nè lù y nè lù bò nè lù lù chết tà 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 nè bò lì. Ê nà rò. Ari lu ayu ne sumat de si ten pshita de pshita de the bawa gu gua erau tiaya de lu le matema neo no e sing ne e ne pshita de lu le toa bido ma matui ba neo dari u tweet de poku de le si de choma e ne pshilu lan toa de poku de si de tiya yau mia tiya mia la bido le wai ne kai le de la po uzin de ba pshipu de tua tingan ga tingan li ne elu patala
ပင်္ဂါလီကလည်းဖွင့်ထားတယ်သူကအဲ့လိုအားထုတ်ရင်လည်းအဲ့လိုစိတ်ငနဲ့ဧကနဲ့ဖြစ်သွားတဲ့အချိန်မှာသင်္ကန်းကဘတ်ဆိုပင်္ဂါလီနဲ့လာတိုက်တဲ့ခါကျလန့်ခေါ်တာသူကဘာဖြစ်တာလဲလို့ဆိုတော့တရေကြီးကသူ့လက်လက်အီအီကြီးနဲ့လာကင်တာတဲ့အမှန်တော့အကြောင်းတရားတွေသူမစဉ်းစားတာပေါ့နော်တရားထိုင်လို့သိကောင်းတဲ့အချိန်လေးဖြစ်နေတယ်ပင်္ဂါလီကလည်းတိုက်တဲ့အချိန်ဖြစ်နေတယ်သင်္ကန်းစားနဲ့လာရိုက်တဲ့အချိန်လေးဖြစ်နေတာပေါ့လေအဲ့လိုအကြောင်းတရားတွေစုံပြီးတော့ဖြစ်တာကိုအထင်လွဲသွားတတ်တာမျိုးရှိလားမရှိလားအဲ့တော့အဲ့ဒါတွေဖြစ်ပေါ်လာရင်ဘာမှမစဉ်းစားဘူးလို့ရတယ်နော်ဘာမှမစဉ်းစားနဲ့ကိုရှုစရာရှိတာရှုပါအဲ့ဒါတွေတွေ့တတ်တယ်မြင်တတ်တယ်အဲ့ဒီတွေ့တဲ့မြင်တာတွေကိုစိတ်ကမရောက်စေနဲ့အဲ့ဒါတွေကဘာမှမဟုတ်ဘူးကိုရှုခွက်ပြောင်းနေတာပဲအဓိကကိုရှုခွက်ပြောင်းနေပြီဆိုရင်မဟုတ်ဘူးလို့သာအောင်မိနော်ရှုခွက်ပြောင်းနေရင်မဟုတ်ဘူးလို့သာအောင်မိတာအစွဲတွေတို့ကအစွဲတွေကအဲ့ဒီအချိန်မှာအမျိုးမျိုးပေါ်လာမှာပဲเนาะအာယုံအစွဲရှိတယ်ဘဝများစွာမှာကျင့်လေခဲ့ရတဲ့ဇယိုက်အစွဲတွေရှိတယ်ပေါ့ဇယိုက်အစွဲဆိုတာကစဉ်းစားကြည့်လေကိုကမြတ်စွာဘုရားပြောတယ်လောဘဇယိုက်ဒေါသဇယိုက်မောဟဇယိုက်ဆိုပုထုဇဉ်တို့ရဲ့ဘုံဆိုင်ဇယိုက်ကြီးပဲတဲ့တို့ကအပေလေးပုံမှာအနေများတယ်မဟုတ်လားအနေများတော့ဒီဘဝများစွာမှာကျင့်လေခဲ့ရတာတွေများတော့ဒါတွေဆွေးမှာပဲပေါ့နော်တခါတလေကျတော့ဘာတွေတွေ့တတ်တယ်လို့ဆိုတော့ပုံတန်မှန်မှန်တဲ့ပုံကိုယ်တွေတွေ့တတ်မျက်နာကနှာခေါင်းကြီးကအကြီးဖြစ်နေတာမျက်လုံးကနောက်ဖက်ကိုရောက်နေတာပါးစပ်ကဟိုရောက်ဒီရောက်ဘလို့မှပုံစံပေါ်လို့မရအောင်ပုံပြက်ပန်းပြက်ပုံကြီးတွေတွေ့လားမတွေ့လားမျက်နာကြီးပုံပြက်ပန်းပြက်ပုံကြီးတွေလည်းတွေ့တတ်တယ်နော်တွေ့တတ်တဲ့ခံကြတော့အဲ့ဒါတွေကြောက်သွားတတ်တယ်တရားထိုင်လို့တွေ့တယ်လို့လည်းထင်တတ်တယ်ပေါ့ဒါတွေကအစွဲတွေပဲအစွဲကြောင့်ဖြစ်တယ်မိမိစိတ်ထဲမှာစိုးရင်စိတ်တွေကြောက်တာတွေများလာလို့ရှင်အဲ့ဒါတွေကတွေ့တတ်တယ်တခါတလေတရားထိုင်လို့ကောင်းမှလည်းပဲဒါတွေကတွေ့တတ်တယ်တွေ့တတ်တဲ့ခံကြတော့တို့နေခဲ့တာကဘဝများစွာတန်တရာပိတ်တာပုံမှန်နေခဲ့တာရှိမယ်ငရဲနေခဲ့တာရှိမယ်အချိန်ပေါင်းများစွာနေခဲ့ဒါကြောင့်မြတ်စွာဘုရားတကဂေဟတတိတာအဲ့ဒီမှာအနေများတဲ့ကိုယ်ပိုင်အိမ်ကြီးပဲတဲ့ဒီကလူပြည်လာတဲ့ဆိုတော့တခဏလာတာပြီးရင်ပဲပြန်ရမှာပြီးရင်ပဲပြန်ရမှာလို့ကိုယ်အိမ်ကိုယ်ပြန်ရမှာဒီယောဂီတွေကပဲပြန်မလို့ကိုယ်အိမ်ကိုယ်အိမ်ဆိုတာပါလေအပယ်လေးပုံအခုပြီးရင်ပဲပြန်မလို့ဟင်ပြန်မလားမပြန်တော့ဘူးလားမပြန်တော့ရင်ဘယ်သွားမလဲဘုန်းကြီးကျောင်းသာလိုက်ခဲ့ဟုတ်တယ်မဟုတ်လားလူပြည်ရောက်တော့လွတ်အောင်ယုံလူပြည်ရောက်တော့အဲဒီစကားထဲနောက်တစ်ခွန်းပြောသာသနာနဲ့တွေ့တော့လွတ်အောင်ယုံဘာနဲ့တွေ့တော့နော်အေးသာသနာနဲ့တွေ့တော့လူဖြစ်တုံးဗုဒ္ဓဘာသာဖြစ်တုံးဘာလို့ရမလဲလွတ်အောင်ယုံစမ်းပါเนาะခုနကပြောတဲ့တို့၆ဆရာအစင်းတွေတွေ့ရတယ်ဆိုတာကလည်းဒီဘုရားများစွာတန်တရာမှာပိဋ္ဌာနဲ့အနေများခဲ့မယ်ငရဲနဲ့အနေများခဲ့မယ်တိရစ္ဆာန်နဲ့အနေများခဲ့မယ်ဆိုရင်ဒီအနိဋ္ဌာယုံတွေကတို့အာယုံထဲမှာပေါ်တတ်ပါတယ်ဇယိုက်အစွဲတွေလို့ခေါ်ပါတယ်ဘယ်သူမှနောက်ရှက်တာမဟုတ်ဘူးเนาะအဲ့လိုကြောက်စရာအစင်းတွေတွေ့လာပြီဆိုရင်လည်းပဲအများအားဖြင့်ကတော့တခုခုကနောက်ရှက်တယ်လို့ထင်တတ်တာမျိုးပေါ့ခုနအပုပ်နှံ့ကိုဆွဲပြီးတော့မှမကောင်းဆိုးရလို့ထင်တာမျိုးလေးတွေကတခါတခါကိုယ်မှာဖြစ်တတ်တယ်တရားထိုင်တဲ့ပုဂ္ဂိုလ်တွေမှာအိမ်မှာထိုင်တော့တချို့ဓမ္မကြီးတွေကကြောက်တယ်တဲ့တပည့်တော်အိမ်မှာထိုင်ရင်အဲ့လိုမျိုးတွေမြင်ရလို့ပါဖျားဆိုပြီးတော့လာလျှောက်ထားဘူးတဲ့အဲ့ဒါကြောင့်မို့အခုတခါလေးပြောပြလိုက်တာနော်ပြီးတော့တရားထိုင်ပြီးတော့လေရွှေတကုံဘုရားခဏခဏမဖူးနဲ့เนาะရွှေတကုံဘုရားအပြင်မှာဖူးတာကောင်းတယ်တရားထိုင်နေချိန်ရင်ဘာလုပ်ရမှာတော့ရှုမှတ်ရမှာလေတရားထိုင်နေဘာလုပ်ရမှာတော့ရှုမှတ်ရမှာမရှုမှတ်ပဲနဲ့ဘာလုပ်လဲခုကရွှေတကုံဘုရားဖူးနဲ့တရားကြီးတယောက်ကပြောတယ်တရားထိုင်နေဘုံဘုံဘုရားတဲ့တပည့်တော်ရှောက်เสียရှိတယ်တပည့်တော်အင်တန်ကန်ကောင်းတာလေပြောဘာပြောမလဲတကကြီးတပည့်တော်တဲ့တရားထိုင်နေတုန်းတပည့်တော်နှက်တရားမှားသွားတာဗျာတဲ့ဓမ္မယုံလေးအတူတူဘူးမှမသိလိုက်ဘူးတဲ့ဟုတ်ရဲ့လားတကကြီးဟုတ်တယ်တဲ့တရားထိုင်နေတာတကူဗျာတဲ့နှက်တီတပည့်တော်ခေါ်သွားတာတကူဗျာ
ကိုင်းတကိုင်းဖေရောက်သွားရွှေတခုံဖျားသွားဖူးတာနတ်တရားပို့သလားဆိုပို့တယ်ဖျားအဲ့ပို့ပြီးတော့ကဲပြောပါအောင်ဖေရောက်လဲနတ်တရားတဲ့တကယ်ตายနာပြောပွဲနတ်ဗိမာန်ကြီးတခုနာတပြီးတော့ရောက်သွားတယ်နတ်ပြီးရောက်သွားတယ်ပေါ့လေဘယ်ဆိုးမလဲတကိုင်းလို့ဘုန်းကြီးတောင်ရောက်ချင်တာမရောက်ပါဘူးเนาะအဲ့ဒီမှာဘာပြောတယ်လဲဘာတွေလုတ်ပေးတယ်လဲဆို ရှင်ဘုရားရဲ့စားကောင်းတောက်ခွဲတွေစုံနေတာပဲတပည့်တော်ကြွေးတာဒီဘာတွေကြွေးတုံပြောအောင်ဆိုဝတ်သားလဲဘာတွေချက်သားလဲဘာအမဲသားလဲဘာတွေတဲ့ဒီကတည်းဟင်းဒီမှာစုံနေတာပဲဆိုတော့ဩဟုတ်လားဒီကကြီးအဲ့ဒါတွေစားခဲ့တာအေးမစုံဒီကကြီးနဲ့ပြင်လဲဝတ်သားချက်သားတွေရှိတာကိုနောက်မှစဉ်းစားကြည့်တော့အဲ့ဒီဒီကကြီးကအသားဟင်းကြိုက်တာအိမ်မှာအသားမပါမစားတဲ့ဒီကကြီးပေါ့လေ ရိတ်တာမှာကြတော့တခါတည်းအသားလေးပါမယ်တခါလေးလည်းအသီးရွက်ကလေးနဲ့ရောမဲပေါ့နော်သူကမတင်းတိန်နိုင်ဘူးမတင်းတိန်နိုင်တော့ဘယ်ရောက်သွားလဲအဲမဆိုးပေါ့မတင်းနိုင်ကျွေးတဲ့လူရှိမဆိုးပါဘူးဒီလိုလည်းမဖြစ်တတ်လားဖြစ်ပါဘူးသဘောပေါက်တယ်နော်အဲ့ဒါလေးတွေတွေ့တတ်တယ်နောက်တစ်ခုပြောပြအောင်မယ်အတွေ့အကြုံလေးပေါ့လေဒီမော်ဘီဘက်မှာပဲခမုံးတို့ရဲ့ဆရာသမားရိတ်တာတစ်ခုရှိတယ်သူကတော့မိုးက
ဥိလာတက္ကရေမင်းပြောတာနည်းနည်းသေးတယ်ယောဂီတွေပြောတဲ့အတိုင်းမလုပ်ဘူးกว่าလေအဲ့ဒီမှာဤတယောက်ကသူကမောပြီးကြောင်းဝင်းထဲမှာအမတန်ကြီးတဲ့ညောင်မင်းကြီးတစ်ခုရှိအဲ့ဒီညောင်မင်းကြီးကိုသူကစိတ်ရောက်နေတယ်အမြဲတမ်းတရားထိုင်ပြီးအဲ့ဒီနေရာမှာသွားပြီးတော့ဇင်းညာလေးရှောင်းလိုက်ကြီးမွေးတိုင်းလေးတွေထွန်းလိုက်ပေါ့သူကအဲ့လိုလုပ်လို့နေလုပ်နေတဲ့ခါကျတော့တနေ့ကျတော့ဆရာတော်လာလျှ
ရှားတော့ဖျားရှားတော့ဖျားတယ်တပည့်တော်တဲ့အဲ့ဒီညောင်မင်သားသွားကြံလို့ဖျားခဲတူမိုက်ဘာဖြစ်လို့သွားမှာလဲဆိုတော့တပည့်တော်ကိုအဲ့မှာရွှေဥပေးမယ်လို့ပြောတယ်ဘဒုပြောတယ်လဲဆိုတော့တပည့်တော်တရားထိုင်လို့၃ချိန်၃ခါလာပြောတယ်ဘယ်ထောက်မှာဘယ်ထောက်မှာတူးရမယ်ပေါ့လေနော်အဲ့ဒါတပည့်တော်ရွှေဥပေးတာဘဒုမှမပြောဘူးကဘယ်လိုပြောတယ်အရှင်ဖျားအဲ့ဒါတပည့်တော်ဘဒုမှမပြောရဲဘူးလေဘဒုပြ
ตัวมาเลยเตี่ยวแท้จောက်เลยอัญญ์พญาไล่ลาไปอัญญ์พญาบดุบ่บ่ขอวิอัญญ์เตี่ยวแท้ไล่ลาพุ่นนี่อึ่กแค่ไม่จုံล่ะเตี่ยวแท้ไล่ตัวมาผิดป่ะมะล่ะบลูมะเปียวโลไม่อยากเอ้ยเดี๋ยวมาอะติ้งพุ่นนี่ขอว่าเอ้ยไล่แค่ไม่ไล่แค่ไม่พุ่นนี่อ่ะเลยปอนเนาะไล่แค่ไม่สุกูยินนี่โนอุเซนนี่โนพี่รอมากายเมนูอ่ะบีอ่ะนี่ฉันหยังมีไล่แค่ตุไม่ติอ่ะไอ้นี่แหละตั้วย่อ ตู้ชาเลยบาตุ่ยบามาไม่ตุ่ยเนาะบาผิดตัวล่ะเนาะซวยตัวล่ะซวยตัวล่ะเอ้อบาลุซวยล่ะเลยสุดเลยกันจ้ะรอเนี่ยนอกมาติยะล่ะก็ไอ้ชวยอู้ชื่อเลยชวยอู้ฤาเลยสุดเลยเจ้าโหตรุยอกิอัจฉินเจนเปล้อมิจ๋าน่ะบ่เลยโหญาณเลิศเป็นชวยจินนั้นมา บดุว่าตูโลชวยอูรีบลูตุ่ยดาสรว่าตูรู้ว่าไว้ปั่วสกาเปล่าเรหาเตียไถ่เนาะไอ้หาโหไม่ผ่องไหนแม้เนี่ยบาผิดตัวเลยซวยตัวล่ะจောက်เสียกองลําเกาล่ะเตียไถ่เนี่ยโยคีดิเนาะอเมียวๆกุมๆกูลุ่ขึ้นน่ะลุ่ถ่าเลดิเปล่าป่ะล่ะบาเนาะเอ้อเสียตมะลุกกินพี่รอหนีเลยเสียตมะชื่อมาเรามาดิโลนี่ผิดเลยสรเสียตมะไม่ชื่อเป้ไอ้มาถ่ายไม่ผิดไหนมุล่ะ ถ้าเจ้าหมู่ไอ้อายุนี่แท้มาโหตุ่ยดีตุ่ยสุอกุณาผ่องเป็ดเลยบ่ามาไอ้ห่านี่บ่ามาบ่เข้าหูเนาะกูว่ากูเว้ยกูเตียกูชุ่มมากูอายุกูบ่าเนี่ยอะเบอายุเนี่ยกูอลุ้ลุ้นี่ตะเลยไอ้อายุกูเว้ยกูจิผ่องหมู่เป็นหมู่อายุเนี่ยลุ้นเนี่ยผ่องหมู่เป็นหมู่อายุไม่เปี่ยวสีเนี่ยไอ้ไม่เปี่ยวสีเว้ยไอ้อายุเนี่ยเว้ยอลุ้ลุ้ วันนี้ทวนลีสวนเลยวันนี้ทวนลีเนี่ยเอาลุกน้ำมุจิมุไก่มุแคมุสวนเลยฐานเนี่ยลุกสิกูเปลี่ยนเลยนาดีชุ่มมันเนี่ยเลยอะไรเนี่ยเว้ยเอาลุกบ่เนาะจำพี่ว่ามาหกท่าดีปอลาบีสวนกูว่ามาหกท่าดุยลุเวลุเอาไม่เนาะดุยท่าดาดีสวยท่าดาดีปอสิกูดาดีอันนี้กูว่าสิกันใหญ่เนาะตัวมาดีเลยเนี่ยเนี่ยกางดูลุพี่แล้วเราดาดีมาดุยจับกูละตัวเปล่าพี่เนาะ ไอ้นี่นอกกูสึกกะเหมียวพี่รอไล่มาตั้วเสียอ่ะกูเอาพี่ล่ะเอาป่ะแกดับเพียงหน้าจะอุ้งโซ
ဲနည်းနည်းလေးထိုင်ကြရအောင်ဒီနေ့မိမိခန္ဓာကိုယ်ကိုပြင်ဆင်လိုက်ပါအဓိကအခုပြောပြနေတာမတွေးဖို့ပြောတာနော်မတွေးပါနဲ့အတွေးမပါစေနဲ့စိတ်ကူးမရင်နဲ့ခန္ဓာကိုယ်နေထအစဉ်သင့်ဖြစ်ပြီဆိုရင်မိမိကိုယ်ကိုမေတ္တာပို့ခြင်းဂုဏ်တော်ပွားခြင်းတို့ကိုစပြီးတော့လုပ်ပါဒီနေ့တော့နောက်ကနေလိုက်မပြောပဲတည်တည်တန့်တန့်လေးပဲထိုင်ကြအောင်ဆိုThank you.
ကပြိုးပြီးမှအဆင်ပြေတယ်ဆိုတာကတမာတိအာမကောင်းသေးဘူးဆိုရင်တော့နည်းနည်းလေးပြိုးပြီးတာပို့ပြီးတော့အဆင်ပြေတတ်တယ်နော်တမာတိအာကောင်းလာရင်တော့မလိုတော့ဘူးပေါ့လေဂိုင်းတပ်ဖြင့်တို့နားကြအောင်စို့သာဓုသာ